မာနေရလေးဟုတ်တထောင်ပုံးညမာလေးအောင်တပြေပါစုံအောင်တပြေတထောင်ပါဟုတ်လားဟုတ်ပြီတော့
ောင်းရေးပဲပြန်ပြမယ်ခဏလေးဗီဒီယိုရတယ်တဲ့လားအေးဟုတ်တယ်ဟုတ်တယ်စတန်စတာပြစတာကြာတတာဟုတ်တယ်ဒီလေးမထဲလို့မင်းရိုက်ဒီကူရိုက်အဲ့ဒီကူထဲလို့မင厉害呀这个可以啊。